ပြည်သူတွေအနေနဲ့မဲဆင်းရင်တွေကိုသွားစစ်ကြဖို့နဲ့မှားနေတယ်ဆိုရင်ပြင်ဆင်ကြဖို့အတွက်အမှုပညာရှင်တွေနဲ့စာပေပညာရှင်တွေစုပေါင်းပြီးရန်ကုန်မြို့ရှန်ဂရီလာဟိုတယ်မှာမနေ့ကတရင်မီဒီယာတွေနဲ့တွေ့ဆုံပြီးတိုက်တွန်းနှိုးဆော်လိုက်ပါတယ်ဒီကြောင့်RFA သတင်းတော်ကိုထပ်အကားကတင်ပြထားပါတယ်ရှင်ပြည်သူတွေအနေနဲ့မဲဆင်းကိုစစ်ဆေးဖို့အားနည်းနေတဲ့အတွက်လူမှုညာရှင်တွေနဲ့စာရ
သူနည်းနည်းဘယ်လိုပြောမလဲဟိုတိတ်အေးမကြီးလို့သူထင်နေကြတယ်ပေါ့နော်ဆိုတော့အဲ့ဒီကြောင့်မလို့အမတို့ဥပညာရှင်နေနေနဲ့အဲ့ဒီချိန်မှာတော့ပြည်သူတွေကငါတို့ထိရောက်နှိုးဆော်တင်ပြီးတောင်းနှိုးဆော်တဲ့ခါမှာလည်းအမတို့အခုချိန်မှာအဲထားပါတော့တကယ်ပြန်နှိုးဆော်မယ်ဆိုရင်အချိန်ကမရှိတော့ဘူးဆိုတော့အချိန်တိုလေးထိရောက်ဖြစ်အောင်ကတော့အဲကိုရီဥပညာသမားတွေအားလုံးစုပေါင်းပြီးတော့ဒီမီဒီယာနဲ့တစင်ပေါ့နော်ဟိုအမတို့ရဲ့နိုင်ငံမှာရှိပြည်သူတွေနောက်အမတို့အနုပညာသမားတွေအားလုံးရဲ့ပြည်သက်တွေကိုဒီကိုယ့်ရဲ့အခွင့်အရေးမဆုံးရှုံးဖို့အတွက်မဲဆင်းချီကြဖို့ဆိုတဲ့ဒီခေါင်းစဉ်နဲ့ပေါ့တိုက်တွန်းဖို့ဒီပွဲလေးကိုဆင်ပြစ်တာပါမဲပေးရမယ့်ဟာတွေမဲဆင်းဆေးရမယ့်ဟာတွေမသိသေးရင်လည်းသိအောင်လို့ကြိုးစားစီစဉ်ပါတယ်အဲတိအောင်လို့ကြိုးစားပါဝင်မှာပဲကိုကဒီမိုကရေစီနီးစနစ်ကြကြဒီမိုကရေစီစီကံနဲ့အညီဒါတွေကိုဆက်လုပ်နိုင်မှာလေကိုကမဆိုင်လို့နေရင်တော့ကိုမဆိုင်လို့ပြန်လှုပ်သွားပါလိမ့်မယ်။စာရေးဆရာတွေကလည်းမဲဆင်းကိုစစ်ဆေးကြဖို့ကိုတိုက်တွန်းပြောကြားလိုက်ပါတယ်။အများပြည်သူအနေနဲ့ဒီရွေးကောက်ပွဲမဲပေးတဲ့အလုပ်ကိုတော့ထိတိယအောင်လုပ်ဖို့လိုတယ်။မဖြစ်မနေလုပ်ဖို့လိုတယ်။သို့မှသာလေဒီမိုကရေစီနိုင်ငံဆိုတဲ့အနေအထားကိုကူးပြောင်းနိုင်မယ်။လူတိုင်းလူတိုင်းမှာကိုယ့်ရဲ့နိုင်ငံသားပိုင်ခွင့်ရှိတဲ့နော်မဲတပြားကိုစနစ်တကျပေးခြင်းအပြင်စနစ်တကျရွေးချယ်ပေးခြင်းအပြင်ကျမတို့နိုင်ငံမှာကောင်းမွန်တဲ့အစိုးရတက်ရက်ကိုကျမတို့ပိုင်ဆိုင်သွားနိုင်တယ်။အမှုပညာရှင်တွေကသူတို့အနေနဲ့အခုလိုတိုက်တွန်းတာဟာဘယ်ပါတီအတွက်ကိုမှမဲဆွဲတာမဟုတ်ပဲမဲထဲခွင့်အခွင့်အရေးကိုအားလုံးသိအောင်တိုက်တွန်းတာဖြစ်တယ်လို့ပြောပါတယ်။နိုင်ငံသားတယောက်ရဲ့အခွင့်အရေးမဆုံးရှုံးဖို့အတွက်ကျမတို့နိုင်ငံသားတွေအနေနဲ့အချင်းချင်းလက်တို့ပြီးတော့ကိုယ်ခွင့်ရင်ကိုကာကွယ်နိုင်ဖို့ကိုတိုက်တွန်းနှိုးဆော်တဲ့ပွဲသက်သက်ပါပဲ။ဘယ်ပါတီအယောင်သွေးကိုမှမဲဆွဲတဲ့ကိစ္စမပါပါဘူး။နောက်ဆုံးထွက်ရှိလာတဲ့မဲဆင်းတွေမှာအမားတွေများနေတာကိုလည်းအမှုပညာရှင်တွေကထောက်ပြကြပါတယ်။အားလုံးသိရတဲ့မဲဆင်းကတော်တော်စစ်ဖို့လိုပါလိမ့်မယ်။ဒီများတိုင်းဒီမှာအေးစစ်စစ်မဲပေးလို့ရတယ်အင်ဒီရရတယ်ပေါ့နော်။တော်တော်တိုင်းမှာအခုဖြစ်နေတဲ့အခြေအနေကစေတရေးတွေနဲ့လည်းမဲပေးရလို့ရတယ်ကျွန်တော်။ဒေသွားတဲ့လူတွေလည်းစည်ရင်းနဲ့မှပါလို့ပါလိမ့်။ဂျင်းနီယာလို့ဖြစ်နေတာဆိုတော့မဲဆင်းကတစ်ခါနှစ်ခါမကပြန်ပြီးတော့လူတိုင်းစစ်ဖို့လိုပါတယ်။ဒီတောင်ကိုယူပြီးလို့ရှိရင်ဒရုတ်ဝဲနဲ့တောင်းမှန်ရင်တောင်းဒီလောက်ကိုမလုပ်တော့ပါဘူးလို့ဆန္ဒရှိသူကလည်းတပိုင်း30ရာခိုင်နှုန်းမဲ့မှန်ကန်မှုကိုအာမခံမယ်ဆိုရင်အခုတည်းကနှုတ်ထွက်ပေးပါအဲ့ဒီတော့ဒရုတ်ဝဲဘယ်နှပွဲတင်တောင်းရမလဲဆိုတဲ့ဆန္ဒရှိသူများလည်းတပိုင်းဆိုတော့ဒရုတ်ဝဲရဲ့ရည်ရွယ်ချက်တွေကတော့အမျိုးမျိုးဖြစ်နေကျမလည်းဒရုတ်ဝဲတပွဲဆောင်ထားပါတယ်ကျမကတော့ပြည်သူများမဲဆင်းသွားစစ်ကြပါလို့ကတော့ဝဲနဲ့တောင်းပန်ပါကျမလို့ရှင်ဒီမိုကရေစီနိုင်ငံတကာနိုင်ငံရဲ့မဲဆင်းဟာတရားဂိုင်နှုတ်ထက်ပုံမှားခွင့်မရှိဘူးတဲ့အဲ့တော့တရားဂိုင်နှုတ်ထက်ပုံမှားသွားတာ ਨੇ ဒါကိုတဲ့အဲ့ဒီမိုကရေစီနိုင်ငံကြီးရတဲ့ပထမမှုလို့သတ်မှတ်ပါတယ်တဲ့ပြန်ပြီးတော့အစားဆုံးပြင်ပြောင်းလဲရတာတွေလုပ်ရပါတယ်တဲ့ဆိုတော့အခုကကြောင့်80ရာဂိုင်နှုတ်မှားနေမယ်ဆိုတဲ့သဘောဆိုတော့ဒါဆိုရင်ရေမှတ်ကိုရောက်နေတယ်လို့ပြည်ရဲ့အုံဆောင်ချုပ်တိလေးနဲ့စံသာမိပါတယ်အခုနောက်ဆုံးထွက်လာတဲ့မဲဆင်းဟာလာမယ့်စက်တင်ဘာလ28ရက်နေ့ထိကတ်ထားမှာဖြစ်ပြီးအမားတွေတွေ့ရှိရင်တက်ဆိုင်ရာကော်မရှင်ရုံးတွေမှာအမားပြင်ဆင်နိုင်သေးတယ်လို့လည်းသိရပါတယ်ခင်ဗျာ